မင်္ဂလာပါရှင်2024ခုနှစ်မေလ23ရက်နေ့ကြာလာပြီနဲ့ညနေခင်းတင်းများကိုတင်ဆက်ပေးပါမယ်ရှင် KIA ရဲ့ထုတ်စစ်ပြင်းထန်တဲ့ချိန်တရုတ်နဲ့ပေါင်းပြီးမြစ်ဆုံစီမံကိန်းပြန်ဆဖို့စစ်ကောင်စီပြင်ဆင်နေရတဲ့ဆိုတဲ့တဲ့င်ကချင်ပြည်နယ်မှာ2လခွဲကျော်ကြာဆင်းရဲကြီးကာလအတွင်းစစ်ကောင်စီရဲ့တပ်စခန်း100ကျော်ကို KIA ကသိမ်းပိုက်ရရှိထားတဲ့ဆိုတဲ့တဲ့င်နဲ့အတူအခြားစိတ်ဝင်စားစရာနောက်ဆုံးရတဲ့နေ့ကိုတင်ဆက်ပေးပါမယ်ရှင်ကာလရှိတာစွာကြဆိုင်ထားတဲ့ AWD မြေဆုံတွေတော့ရေအားလျှပ်စစ်စီမံကိန်းတွေကိုပြန်လည်စတင်ဖို့စစ်ကောင်စီကပြင်ဆင်နေပြီးစီမံကိန်းအတွက်တရုတ်နဲ့ဆွေးနွေးရန်လူပုဂ္ဂိုလ်၁၂ဦးပါအဖွဲ့တစ်ဖွဲ့ကိုဖွဲ့စည်းလိုက်တယ်လို့တတင်းရရှိပါရရှင်ကာလရှိရေဆိုင်ထားတဲ့ AWD မြေဆုံတွေတော့ရေအားလျှပ်စစ်စီမံကိန်းတွေကိုပြန်လည်စတင်ဖို့စစ်ကောင်စီကပြင်ဆင်နေပြီးအဖွဲ့ဝင်၁၂ဦးပါတဲ့ AWD မြေဆုံမြေဝံရေအားလျှပ်စစ်စီမံကိန်းဦးဆောင်အဖွဲ့ကို AB လ24ရက်နေ့မှာဖွဲ့စည်းထားကြောင်းမေလ18ရက်နေ့ထုတ်စစ်ကောင်စီပြန်တမ်းမှာဖော်ပြထားပါတယ်စစ်ကောင်စီရဲ့လျှက်စစ်ဝင်ကြီးဌာနဒုဝန်ကြီးဦးအေးကျော်ခေါင်းဆောင်နဲ့အဲ့ဒီအဖွဲ့ဟာမြေဆုံစီမံကိန်းနဲ့ပတ်သက်ပြီးတရုတ်နိုင်ငံအစိုးရနဲ့ညှိနှိုင်းဆွေးနွေးဖို့စီမံကိန်းမှာပါဝင်မဲ့အစုရှယ်ယာဝန်တွေနဲ့ဆွေးနွေးဆုံးဖြတ်ရေးကိစ္စတွေလှုပ်ဆောင်မှုစစ်ကောင်စီထုတ်ပြန်ချက်မှာဖော်ပြထားပါတယ်အခုဖွဲ့စည်းလိုက်တဲ့အဖွဲ့ဟာ73နှစ်နီးပါးကြာရှေ့မတိုးနောက်မဆုတ်ဖြစ်နေတဲ့စီမံကိန်းအတွက်တရုတ်နိုင်ငံကုမင်းမြို့အခြေဆိုင် SPIC Yunnan International Power Investment Company Limited SPICYN နဲ့ပူးပေါင်းပြီးသူတေသနလုပ်ငန်းတွေနည်းပညာဆိုင်ရာအပါအဝင်ညှိနှိုင်းဆွေးနွေးမှုတွေပူးပေါင်းပြုလုပ်သွားမယ်လို့ဆိုပါတယ်SPICYN ဟာမြေဆုံစီမံကိန်းကိုအာနာရှင်ဟောင်းဦးတန်းရွှေလက်ထက်ကတည်းကလောက်ကင်ခွင့်ရခဲ့တဲ့တရုတ်အစိုးရပိုင်းလျှက်စစ်တပ်အားရင်းနှီးမြှုပ်နှံမှု Corporation CPI နာမည်ပြောင်းကုမ္ပဏီဖြစ်ပါတယ်မြေဆုံစီမံကိန်းကို CPI မြန်မာအစိုးရနဲ့စီးပွားရေးလုပ်ငန်းတစ်ခုဖြစ်တဲ့ Asia World တို့အကြောင်းစစ်အာဏာရှင်ဟောင်းတန်းရွှေလက်ထက်2005ခုနှစ်ဝန်းကျင်ကတည်းကဖက်ဆက်လုပ်ငန်းထူထောင်ခဲ့ကြတာပါအဲ့ဒီနောက်2009ခုနှစ်မှာစီမံကိန်းကိုစတင်အကောင့်ထည့်ပေါ်ခဲ့ကြပါတယ်မြေကြီးနားမြို့မြောက်ဘက်23မိုင်အကွာရှိမြေဆုံဒေသမှာရေကာတာ9ခုတည်ဆောက်ပြီးလျှက်စစ်တပ်အားမဂါဝတ် 2000 ကျော်ထုတ်လုပ်မဲ့စီမံကိန်းကိုတရုတ်နိုင်ငံနဲ့အာဏာရှင်တို့အကြားနှစ်ရှည်စီမံကိန်းဖြစ်ဆောင်ရွက်တာဖြစ်ပါတယ်အမေရိကန်ဒေါ်လာ 3.6 ဘီလီယံတန်ရေကာတာစီမံကိန်းမှာမေခနဲ့မလိခပေါင်းစုံရာ AWD မြေဆုံနေရာနဲ့မြစ်လက်တက်တွေပေါ်မှာတည်ဆောက်ရမှာဖြစ်ပါတယ်စီမံကိန်းကရရှိတဲ့အကျိုးမြတ်ကိုတရုတ်ကုမ္ပဏီက80ရာခိုင်နှုန်းမြန်မာနိုင်ငံက20ရာခိုင်နှုန်းရရှိမှာဖြစ်ပြီးကျန်တဲ့10ရာခိုင်နှုန်းကိုတော့အကျိုးဆောင်အခါအဖြစ် Asia World ကုမ္ပဏီကရရှိမှာဖြစ်တယ်လို့ International River ရဲ့အစီရင်ခံစာတစ်ခုမှာဖော်ပြထားပါတယ်အဲ့ဒီစီမံကိန်းကိုတဘာဝပတ်ဝန်းကျင်ထိခိုက်နိုင်ခြင်းအဲ့ဒီဒေတာရှိမြေဧကပေါင်းများစွာရေလွှမ်းမှုသွားနိုင်ခြင်းလူမှုဘဝများပျက်စီးနိုင်ခြင်းတို့ကြောင့်အရက်ဘက်လူမှုအဖွဲ့အစည်းများစွာကကန့်ကွက်ခဲ့ကြပါတယ်အဲ့ဒီနောက်2017ခုနှစ်နစ်ဆန်ပိုင်းမှာစစ်ကောင်းဆောင်ဟောင်းဦးသိန်းစိန်တမရဖြစ်လာခြင်းစီမံကိန်းကိုရပ်ဆိုင်းပစ်ခဲ့ပါတယ်ပြည်နယ်မြို့တော်မြေကြီးနားမြို့တစ်ဖက်ကမ်းရှိဝိုင်းမော်မြို့အနီးကို KIA ထိုးစစ်ရောက်ရှိလာခြင်းစစ်ကောင်းစီကအငင်းပွားဖွယ်ရာမြေဆုံစီမံကိန်းကိုတရုတ်အစိုးရနဲ့ပူးပေါင်းလုပ်ဆောင်ဖို့ပြန်လည်ခြေလှမ်းလှမ်းလာတာဖြစ်ပါတယ်အဲ့ဒီလိုအခြေအနေမှာ AWD မြေဆုံမြညာမြဝံဒီအားလျက်စစ်စီမံကိန်းဦးဆောင်အဖွဲ့ဖွဲ့စည်းလိုက်ခြင်းဟာ KIA ထိုးစစ်ကိုရပ်တန့်နိုင်ဖို့အတွက်တရုတ်အစိုးရကိုမလုံပေးတာဖြစ်နိုင်ကြောင်းဒေတာတွင်းကချင်တင်းရင်းမြစ်အုပ်ကတုံ့တက်ပါတယ်သူတို့တွေရဲ့အဓိကပြူဟာကတိုင်းရင်းသားတွေရဲ့ထိုးစစ်တွေရအောင်တရုတ်နဲ့အပေးအယူလုပ်တာပဲလို့ထင်ပါတယ်တရုတ်ကိုမြေဆုံပြန်ဆဖို့အတွက်သူတို့ဘက်ကနေစူးစမ်းပေးမယ် KIA ဘက်ထိုးစစ်ဆင်နေတာတွေအမြန်ဆုံးရပ်တန့်အောင်လုပ်ပေးဖို့တောင်းဆိုမှာဒီဟာထိုးစစ်ရပ်တန့်ဖို့ကတော့အင်မတန်ခက်မယ်လို့ထင်ပါတယ်လို့စည်ရေးတုံ့တက်သူတို့ကပြောပါတယ်ရှင်အရက်တဲ့တပုတ်အနေနဲ့မြန်မာစစ်တပ်ပိုင်ဆိုင်တဲ့မြန်မာစီးပွားရေးကော်ပိုရေးရှင်းရဲ့စီမံကိန်းတစ်ခုအတွက်ဂျပန်ဆောက်လုပ်ရေးလုပ်ငန်းယိုကိုကာဝါဘရစ်ကော်ပိုရေးရှင်းကအမေရိကန်ဒေါ်လာ2တန်းကျော်လွှဲပေးခဲ့တယ်လို့ Human Rights Watch ကပြောတယ်လို့တင်ပြရရှိပါတယ်ရှင်အဆိုပါဒေါ်လာ2တန်းကိုဂျပန်ဆောက်လုပ်ရေးကော်ပိုရေးရှင်းကအမေရိကန်အစိုးရရဲ့သဘောတူညီမှုနဲ့2022ခုနှစ်ဇူလိုင်လမှ2023ခုနှစ်ဇန်နဝါရီလအတွင်းမှာမြန်မာစီးပွားရေးကော်ပိုရေးရှင်းကိုလွှဲပေးခဲ့တာတွေ့ရှိရကြောင်း Human Rights Watch ကဆိုပါတယ်ငွေလဲမတန်းအရာအဆိုပါဒေါ်လာ2တန်းကျော်ကို2ကြိမ်ခွဲလွှဲပေးခဲ့တာဖြစ်ပြီးဒေါ်လာ1တန်းကျော်ကိုမြန်မာစီးပွားရေးကော်ပိုရေးရှင်းထံလွှဲပေးခဲ့ပါတယ်နောက်တဲ့ဒေါ်လာ 1.3 တန်းခန့်ကိုရန်ကုန်ကဆောက်လုပ်ရေးလုပ်ငန်းတစ်ခုဖြစ်တဲ့ Bago River BridgeConstruction project အတွက်လွှဲပေးခဲ့တာလို့ဆိုပါတယ်အဆိုပါ Bago River Bridge Construction project အတွက်မြန်မာစီးပွားရေး Corporation ပိုင်းတမနီထုတ်လုပ်တဲ့စက်ရုံတစ်ခုကတမနီတွေရောင်းချပေးနေပြီးအကျိုးအမြတ်များစွာရရှိတယ်လို့မြန်မာနောင်တင်းဌာနကလွန်ခဲ့တဲ့မတ်လ2021ခုနှစ်မှာတင်းရေးသားခဲ့ကြောင်း Human Rights Watch ကဆိုပါတယ်ယိုကိုကာဝါ Bridge Corporation အနေနဲ့မြန်မာကိုအကူအညီပေးတဲ့စီမံကိန်းတစ်ခုအတွက်မြန်မာစီးပွားရေး Corporation ကိုငွေလဲပေးမယ်လို့ဂျပန်နိုင်ငံသားရေးဝင်ကြီးဌာနမှအရာရှိတဦးကယခုအပတ်မှာပြောဆိုခဲ့ပါတယ်မြန်မာနိုင်ငံကိုအကူအညီပေးအရာမှာ
မမှန်ကန်ကန်ကိုင်းတွဲလှောက်ဆောင်မယ်လို့ဂျပန်ဝန်ကြီးချုပ်ကပြောဆိုခဲ့ပေမယ့်ဂျပန်နိုင်ငံသားရဲ့တာဝန်ရှိသူကယခုလိုပြောဆိုခဲ့တာဖြစ်တယ်လို့ Human Rights Watch ကထောက်ပြပါတယ်။လွန်ခဲ့တဲ့ဖေဖော်ဝါရီလမှာဂျပန်ဝန်ကြီးချုပ်ဖူမီရိုကီရှိတာကမြန်မာကိုပေးမဲ့အကူအညီတွေကိုတင့်တော်မှန်ကန်တဲ့နည်းလမ်းမှာစီစဲနိုင်အောင်ကင်တွယ်ဆောင်ရွက်သွားမယ်လို့ကတိပေးပြောဆိုခဲ့ပါတယ်ရှင်။နောက်ထပ်တင်တဲ့ပုံအနေနဲ့မြစ်ကြီးနားမြို့နယ်နီးကပ်လာတဲ့ KIA ထိုးစစ်ကိုတုံ့ပြန်ဖို့ဌာနချုပ်လိုင်စာကိုစစ်ကောင်စီကဘုံးကျဲတိုက်ခိုက်နေတယ်လို့တင်ပြရှိပါတယ်ရှင်။ကချင်ပြည်နယ်မှာ6မြို့မြောက်အဖြစ်ဝိုင်းမော်ကိုတင်းယူဖို့နှိစက်နေတဲ့အတွက်စစ်ကောင်စီတပ်ကအတွဲလိုက်ဒုံးနေလက်နက်ကြီးရဲ့အပြင်တရုတ်နယ်စပ်အနီးရှိ KIA ဌာနချုပ်လိုင်စာမြို့ကိုလေတပ်နဲ့ဘုံးကျဲခဲ့တော့လေအထူးကိမရှိဘူးလို့သိရပါဗျ။ချင်းမြန်တပ်ရင်ဌာနချုပ်တခုကိုလက်လွတ်လိုက်ရတဲ့စစ်ကောင်စီကမေလ21ရက်နေ့ညမှာ KIA ဌာနချုပ်လိုင်စာမြို့ကိုပြစ်မှတ်ထားပြီးလေကြောင်းကနေဘုံးကျဲခဲ့တာကြောင့်တရုတ်နိုင်ငံဘက်ကမီးကြီးပစ်ပေါက်တတိပေးခဲ့တယ်လို့သိရပါဗျ။မေလ21ရက်နေ့ည8နာရီခန့်မှာကချင်ပြည်နယ်မြို့တော်မြကျိနားနဲ့မိုင်20ခန့်အကွာရွှေညောင်ပင်ကျေးရွာအခြေဆိုင်ခမရ321ကိုကချင်လွတ်လပ်ရေးတပ်မတော် KIA ကတင်ပိုက်ပြီးနောက်စစ်ကောင်စီဘက်ကအတွဲလိုက်ဒုံးတွေပစ်ခတ်ခဲ့ပါတယ်။အဲ့ဒီနောက်တရုတ်နယ်စပ်အနီးတည်ရှိတဲ့လိုင်စာမြို့ကိုလည်းယမန်နေ့ည17နာရီခန့်ကလေရင်နဲ့3ချိန်ပုံကျဲခဲ့ပြီးအထိခိုက်မရှိခဲ့ကြအောင် KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။သူတို့ပုံကျဲတာဘယ်မှာကျတယ်ဆိုတော့ရှာဖွေနေဆဲဖြစ်ပါတယ်။ညတာကောင်ဆိုတော့ဘယ်မှာကျဲတယ်ဆိုတာတိတိကျကျပြောဖို့တော့အခက်အခဲရှိတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။မေလ22ရက်နေ့မနက်မှာနယ်မြေရှင်းလင်းရေးလုပ်နေကြအောင် KIA ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကအတည်ပြုတော့လေဖြစ်စဉ်အသေးစိတ်ကိုမသိသေးဘူးလို့ဆိုပါတယ်။စခန်းသိမ်းတဲ့အချိန်မှာတော့မပါခါကနေအတွဲလိုက်တော့နဲ့ပြစ်တာရှိတယ်။တညာလုံးဆိုတလို့ပေါ့လက်နဲ့ကြီးနဲ့လှမ်းပြစ်တာတွေတော့ရှိတယ်။ဒီနေ့အချိန်ကြီးကိုတော့မသိရသေးပါဘူး။ကျွန်တော်တို့အဖွဲ့ကတော့အဲ့ဒီနေရာကိုနယ်မြေရှင်းလင်းတာတွေတော့ဆက်လုပ်နေပါတယ်လို့ဗိုလ်မှူးကြီးနော်ဘူးကပြောပါတယ်။ဝိုင်းမော်မျိုးဘက်ကကြည့်ရင်အရှိတောင်ဘက်ဆယ်မိုင်ခန့်အကွာမှာရှိတဲ့အဲ့ဒီခမရစကန်းဟာဝိုင်းမော်မျိုးကိုထိန်းချုပ်နိုင်ရတဲ့အတွက်အရေးပါတဲ့နေရာဖြစ်ပြီးစကန်းလက်လွတ်လိုက်ရတဲ့စစ်ကောင်စီတပ်ကအတွဲလိုက်တုံးပြီးလက်နက်ကြီးတွေနဲ့တညာလုံးလိုလိုပစ်ခတ်ခဲ့ပါတယ်။မြစ်ကြီးနားမျိုးပေါ်ရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်မှာအတွဲလိုက်တုံးပြီးလက်နက်ကြီးတွေပစ်ခတ်နေတာကိုမြို့ခံတချို့ကရုတ်တံရိုက်ကူးပြီးဆိုရှယ်မီဒီယာမှာမျှဝေခဲ့ကြပါတယ်။ည8နာရီကျော်လောက်မှစပစ်တာဟုတ်တယ်။တချိန်ချင်းနဲ့တခါဖြစ်ရင်အနည်းဆုံး 4-5-6 လုံးအတွဲလိုက်ကအဲ့လိုပဲသွားတာ။ပြစ်တဲ့လမ်းကြောင်းကဝိုင်းမော်ဘက်ကျမ်းပေါ်လို့မြစ်ကြီးနားမြို့ခံအမျိုးသားတဦးကပြောပါတယ်။ည8နာရီမှည12နာရီဝန်းကျင်ခန့်အထိပြစ်ခတ်တံတွေကိုတမြို့လုံးကြားနေရတယ်လို့သူကဆက်ပြောပါတယ်။ KIA ရဲ့မက်လာဆန်ကစတင်တဲ့ထိုးစစ်တွေဟာကချင်မြို့ကြီး9မြို့စစ်တပ်စခန်းတွေကိုဇက်တိုက်သိမ်းယူနေတဲ့အတွက်ဝိုင်းမော်မျိုးသိန်းလူနိုင်ရေးနေဆက်နေပြီဖြစ်ပြီးမြောက်ပိုင်းတိုင်းစစ်ဌာနချုပ်အခြေဆိုင်ရာပြည်နယ်မြို့တော်မြစ်ကြီးနားအထိစိတ်ရိပ်စိတ်ငွေတန်းလာတာဖြစ်ပါတယ်။မြစ်ကြီးနားမြို့ပေါ်မှာလည်းမေလ18ရက်နေ့နောက်ပိုင်းကစတင်ပြီးလမ်းဆောင်လမ်းခွာတွေနဲ့လူစီကားရနေရာတွေကိုစစ်တပ်ကစစ်ဆေးရေးတင်းကျပ်နေတယ်လို့အထက်ပါမြို့ကန်ကပြောပါတယ်။ညဆိုရင်9နာရီလောက်ကစပြီးစစ်ပြီးလမ်းဆောင်လမ်းခွာတွေပြီးရင်နည်းနည်းလူအသွားအလာများတဲ့နေရာမျိုးတွေမှာမထင်ရမထင်တလို့စစ်တယ်။ဆိုင်ကယ်တူပေါက်တွေဖွင့်ကားတွေဆိုလည်းအကုန်လုံးထဲထဲဝင်ဝင်ကိုစစ်တာလို့ဒေသခံတဦးကပြောပါတယ်။ဝိုင်းမော်မြို့မှာခမရ321တက်နဲ့မြို့အနီးရှိချင်းလင်းတက်ရင်58တုံးအခြေစိုက်ထားတာဖြစ်ပြီး KIA တိုက်ယူရန်မှာခလာရ58တက်တခုတာကြမှာတော့တယ်မပါခအခြေဆိုင်မြကျိနာမျိုးနဲ့အေယဝတီမြစ်တာချတဲ့ဝိုင်းမော်မျိုးကိုထိန်းချုပ်နိုင်ဖို့ KIA ကမက်လပထမပတ်ကလေးကကြိုးပမ်းနေပြီးစစ်ကောင်စီတပ်ကလည်းလေးချောင်းလက်နက်ကြီးပစ်ကူတွေနဲ့အရင်ကနေမတူပဲအပြင်းထန်ခုခံနေရလို့ဗိုလ်မှူးကြီးနော်ဘူးကဆိုပါတယ်အရင်တိုက်ပွဲတွေနဲ့ကွာခြားတယ်လို့ပြောရမှာပေါ့တနေကုန်ကိုညဆိုလဲမိုးလင်းပေါက်သူတို့လက်နက်ကြီးတွေနဲ့ပစ်တာရှိတယ်လေးချောင်းနဲ့ပစ်တာရှိတယ်အတွဲလိုက်ဒုံးနဲ့ပစ်တာရှိတယ်ဆိုတော့တခြားတိုက်ပွဲတွေထက်တော့နည်းနည်းပြင်းထန်ပြီးကွာခြားတယ်လို့ပြောလို့ရတယ်လို့သူကပြောပါတယ်အကျဉ်းရင်စိတ်လာတဲ့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်မေလ20ရက်နေ့ကဝိုင်းမော်မြို့နယ်တစက်တည်းရှိတဲ့ခတ်ချိုရွာကကလေးနှုတ်ဝက်ပါဝင်ဒေတာခန့်6ဦးလက်နက်ကြီးထိမှန်သိမ်းဆုံးခဲ့ပါတယ်။နောက်တစ်နေ့မှာတော့မြို့ကအများစုဟာဝိုင်းမော်မြို့ကိုစွန့်ခွာထွက်ပြေးသွားကြတော့လေမြို့အထွက်ရှိ Minor KBC နဲ့ Minor RC စစ်ဆောင်စခန်းနှစ်ခုမှစစ်ဆောင်2000ခန့်တောင်းတင်နေစေဖြစ်တယ်လို့စခန်းတာဝန်ခံကပြောပါတယ်။ပြေးဖို့နေရာတော့မရှိတော့ဘူးလို့ပြောလို့ရတယ်။ဒါပေမဲ့ကျွန်တော်တို့ကန့်မာကဖုန်နေကလမ်းကြောင်းကတော့ဖွင့်ထားပြီးတယ်ပေါ့။အခုချိန်ကတော့ကိုယ့်ရဲ့အသက်လုံခြုံရေးကိုပဲတာဝန်ယူရမှာဆိုတော့တချို့ကတော့မြစ်ကြီးနားကဆွေမျိုးတွေရှိတဲ့ဘက်မှာအဖိုးအဖွားတွေကိုတအိမ်နဲ့အိမ်ထားတာရှိတယ်။ကျန်တဲ့သူတွေကတော့ပြေးစရာမရှိတဲ့လောက်ဖြစ်သွားပြီလို့စကန်းတာဝန်ခံကဆိုပါတယ်။မေလ22ရက်နေ့မနက်မှာဝိုင်းမော်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားတဲ့နေ့မကြရသေးတော့လေ။မေလပထမအပတ်တည်းကစီးရီးပြင်းထန်နေတဲ့မိုးမောင်းနဲ့မန်စီမြို့နယ်တို့မှာတိုက်ပွဲတွေပြန်လည်ပြင်းထန်နေရလို့ KIA ထံကတင်ပြရရှိပါတယ်ရှင်။မလ9ရက်နေ့ကစတင်ခဲ့တဲ့ကချင်ထိုးစစ်ဟာကချင်ပြည်နယ်နေရာတော်တော်များများမှာအရှိန်ဟုန်နဲ့ဆက်လက်အားကောင်းနေပါတယ်။
Kachin sose atuen kia ene atu arakha tato ene. Kachin dita pidu kagwayi tapwe KPDF tule pupang taikha ni jawari. Kachin bine maato se saten kebi nalajo atuen tayin thana chokbaan khona kuwa paawin. Se saka maam taya kane shanmyao chi mabeyi miu. Kachin bine shi in chan yan senpo sombrabo miu lao miu rine nesa kondwa yi miu lueje roku tayin bai thala pjate lu tatenya shi baareshin. นอกจากเดือนเดียวนี้เนี่ยปกติเราตายาวดีเจนทางเดือนในงานเย็นเจนนาLGBTQIA+ก็ยังคงในไม้สัญญาสกัดเขตโตยาสวยเป็นมุมเจนนาพิจิโกเจนอุสิธานากาอายุเล่มเท่าปีกาในงานเย็นเจนนามยานเนตุท่าสีจางเป็นยาสีบาลเช่นยังคงในเฟรฟายลาปัตมาเปิดเดือนLGBTQIA+ในงานเย็นเจนนาเฮียงกูขอเฮียฮะเอเซนทามาตายาวดีทางตัวทางเปลี่ยนสวยเจนแข่งแข่งยาบินตายาวดีทาง การจีไต่ด่วนตีจ้าในทางยาเส้นแต่ไต่เด่นในตีแรงจ้ายาสวยเจนตาพิจิกาในงานเย็นจ้ายาเย็นกูขอเยเยกูไม่ได้เจนเหตุจ้าเย็นกูขาเยเยกาไม่ได้เจนมูกูคู่แข่งยันสันในตัวตีแรงจ้าเจนตาพิจิกาเจ้าเขยเป็นอุกังกูยันในเขตจ้าทุกจ้าอุกังกูเป็นเจนทางเสียงตัวตัวยาวกาการกู้แต่ยาโกโชคเกียจจ้าที่เสียไปเลย ในงานเย็นจ้าก็เย็นกูขอเย็นหาณท่านนั้นเสด็จคุณเนี่ยเสด็จมาแล้วด้วยจำเป็นเสด็จเย็นพันสิจังขังแกยาบีปูมังอาเซ่สามีเจ้ปูมังอาเซ่เด็กขังเงี้ยปูมังอาเซ่ลีปูมังสักคนเตะเปียอาจารย์เล่นปูมังยานเนี่ยท่านนั้นก็จะเช่าเนี่ยไม่ใช่แม่เจนขังในยาดูเล็บเปียไปทอดูในงานเย็นจ้าเย็นกูขอเย็นกูเลยไม่ใส่ยาสกัดเลยยาสูบมุจันน้ำตีดันจับดูจีกูเลยไม่ใส่ยาไอพี่มุไม่ใส่ยาจุลมุมยาด้วย อันเจ็บไปยังมาเป็นต่อเลยอาจารย์ทางอนาบัญญาตาอาจารย์มาไปเรียนเปลี่ยนอายุเล่มเท่าปีกาในงานเย็นจะนำยาบ่ยาสูบมุมยาสลัดจุลเนี่ยอาบีอามยาลูกสาวเยี่ยชิจามที่ชิยาบาลิมในไม้สัญญาสกัดเลยพิจิโกทางไปหน้าทางด้านเสียวันนี้เท่ามาชูในดูพิจามเนี่ยอายุเสียเนี่ยต้องเนี่ยจามเสียสายจูไทยนั่นเลยทางด้านเสียวันนี้เลยพิจิกาเสียปมมันเข้าใจด้วยอาบีเอชูเสียวเด่นท่าชิยาเมสุบีเท่ากันท่าเลย เสียงเฮียอายุเพียงเจ้าเท่ากันใจยาชีตาเลยพิจิโกในงานเย็นจะนำยาในตุ้ดท่าเลยในงานเย็นจะนำดีใส่ใบสัญญาช่วยเสพบุชีวิตจริงจริงในรับเช่นนั้นเลยในงานเย็นจะนำมีตาส่วนตัวกับเปลวว่าเลยตีแรงใจยาสวยจะนำพิจิฮะใส่ใบสัญญาอยู่ในตุ้มเข้าไปจะมาอีกกำมือจังตัวยาด้วยเท่าอนาบัญญาการในงานเย็นจะนำยาโกในกุยาด้วยพิจิโกต้องอยู่เย็นและการทบทวนท่าชีจันพิจารณาพิจิยาว่าเลยยามในงานเย็นจะนำดีดีด้วยไม่ได้ยาเป็นซีมเทนิงขนาดยาดูในงานเย็นจะนำ ยามานั่งเงี้ยชื่อเจนหาดีดีด้วยไม่ได้ยาเป็นซีมเทนิงขนาดยาดูในงานเย็นจะนำยาเทด้วยLGBTQIA+เนี่ยป่าวันบีLGBTQIA+เนี่ยฮะอาจารย์ทำด้วยมาเลยไม่ใส่ยาเช่นเท่าจะมียาเย็นใส่เนี่ยจ้าเยามานั่งเงี้ยน้องใส่ยาในงานเย็นจะนำยาคนเย็บปีปีอะไรก็ทบเย็นหาว่าเลยLGBTQIA+เนี่ยฮะอาจารย์ทำอนาบัญญาเย็บพี่ในมือกูอาจารย์ในงานเย็บอาจารย์ตามเนี่ย อาจารย์ตัวมีนี่ตัวยังใส่ใจอะไรเปล่าอาจารย์อยากจะว่ามูเนี่ยอาจารย์จะทำใจเลยนี่จีอาจารย์นำยาเย็บเลยไม่ใส่ยาสกัดเจนไม่ถูกเจนไม่ได้เจนเจนอันนี้ยังไม่ได้บอกยังใส่ใจอาจารย์พี่จังทบเย็นเช็ดด้วยพบยาทาวาเลยถ้าเปลี่ยนอาจารย์เอาไม่เอาด้วยเลยไม่ใส่ยาจุลมุขพิเศษบ่ด้วยจุลมุขตัวอาจารย์อยากจะว่ามูอาจารย์ทำยาโก้อาจารย์เอาอนาบัญญาเนี่ยที่เอาได้พิจารณาไปเจนยี่ยูสามเจนไม่ใช่ด้วยอยากคู่แก่ตัวเลยไม่ใส